မင်္ဂလာပါရှင်။မေလ20ရက်တနင်္လာနေ့ရက်တိမပွေရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့အီရန်သမ္မတလိုက်ပါလာတဲ့ရဟယင်ပြစ်ချမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။အီရန်နိုင်ငံအနောက်မြောက်ပိုင်းအရှိအစာပိုင်းချန်ပီနယ်ဂျူဖာနေဇက်ဒေသအနီးဝေးလံခေါင်းတည်သောနေရာမှာသမ္မတအီရာဟန်မြိုင်စီလိုက်ပါလာတဲ့ရဟယင်ပြစ်ချခဲ့ပြီးအရေးပေါ်ရှာဖွေကယ်ဆယ်ရေးတပ်ဖွဲ့တွေစေလွှတ်ထားကအခြေအနေကိုကမ္ဘာတဝန်းကစောင့်ကြည့်နေကြတယ်လို့ဆိုပါတယ်။သမရရိုင်းစီနဲ့အဇာဘိုင်ဂျန်သမရအီဟန်အလီရက်တိုရဲ့နှစ်နိုင်ငံကြားဆက်ဆံရေးချစ်ကြည်နှွေထွေမှုလက္ခဏာအဖြစ်ပူးပေါင်းဆောင်ရွက်တဲ့ဆေးရီကာတာစီမံကိန်းကိုတက်ရောက်ဖွင့်လှစ်ခဲ့ပြီးတော့အီရန်အဇာဘိုင်ဂျန်နေဆက်မှအပြန်ခီးမှအခုလိုဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာရဟတ်ယင်ပြကြရာဒေတာကိုကယ်ဆယ်ရေးအဖွဲ့20နဲ့ရှာဖွေရေးဒရုန်းတွေကိုစေလွှတ်ထားကြောင်းလည်းသိရပါတယ်။ခရီးစဉ်မှာသမရရိုင်စီနဲ့အတူအီရန်နိုင်ငံသား၏ဝင်ကြီးဟိုဆိန်အမီယာအဗတူလာဟီယန်အီရန်နိုင်ငံအရှေ့ပိုင်းအစာပိုင်းချန်ပီယံနဲ့အုပ်ချုပ်ရေးမှူးမာလယာမာတီနဲ့အီရန်အဓိပတိကောင်ဆောင်အလီခါမေရီယဲဤကိုစလေအယာတူလာမူဟာမက်အလီဟာရှန်တို့လိုက်ပါသွားခဲ့ကြောင်းနိုင်ငံပိုင်းမီဒီယာကဖော်ပြထားတယ်လို့သိရပါတယ်။မိုးသီးထန်စွာရာသွန်းပြီးလေပြင်းများတိုက်ခဲ့ကမြေကိုများထူထပ်မှုနဲ့အတူရာသီဥတုဆိုးရွားမှုကြောင့်ရှာဖွေကယ်ဆယ်ရေးကြိုးပမ်းမှုတွေကိုအဟန့်အတားဖြစ်နေတယ်လို့လည်းသိရပါတယ်ရှင်။ဆလတ်တင်ဆက်မယ့်တဲ့ရင်ကတော့အစ်ဆေးစစ်စင်ရဲ့စတင်ပြီးနောက်ရာဖာမျိုးမှာလူပေါင်း၈သိန်းထွက်ပြေးခဲ့ရကြောင်းမူလာအေဂျင်စီပြောကြားတဲ့သတင်းဖြစ်ပါတယ်။အစ္စရေးကရာဖာမျိုးစစ်စင်ရဲ့ကိုဒီလာထဲမှာစတင်ခဲ့ပြီးနောက်ပိုင်းအဲ့ဒီမျိုးကနေလူပေါင်း၈သိန်းထွက်ပြေးခဲ့ရပြီဖြစ်ကြောင်းပါလက်စတိုင်းဒုက္ခသည်များဆိုင်ရာကုလသမဂ္ဂအေဂျင်စီအကြီးအကဲကပြောကြားတယ်လို့သိရပါတယ်။ရာဖာမျိုးမှာအစ္စရေးတပ်ဖွဲ့တွေကမီလာ၆ရက်မှာစစ်စင်ရေးစတင်ခဲ့ခြင်းကစပြီးအဲ့ဒီမျိုးမှာရှိတဲ့ခိုးလုံနေတဲ့လူဦးရေထပ်ဝဲဖြစ်တဲ့လူပေါင်း၈သိန်းလောက်ကလမ်းပေါ်မှာထွက်ပြေးနေကြရပါတယ်လို့ UNRWA အဖွဲ့အစည်းကလက်ဇာရီနီကလူမှုမီဒီယာပေါ်ကနေပြောကြားကြောင်းသိရပါတယ်။စနေနေ့ကရာဖာမျိုးမှာပြင်းထန်တဲ့တိုက်ခတ်မှုတွေဘုံကျဲတာတွေနဲ့ဆူညံနေခဲ့ကြောင်းဝေဟင်မှာတိုက်လေရင်တွေပလူပြန်နေသလိုလေကြောင်းတိုက်ခတ်မှုတွေနဲ့လက်နက်ကြီးကြားရောက်ပောက်ခွဲမှုတွေလည်းရာဖာမျိုးအရှေ့ပိုင်းမှာကြာနေရကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါရဲ့ရှင်။ထပ်မံတင်ဆက်ပေးမှာကတော့ထိုင်းဝန်ကြီးချုပ်စရတာတာဝီစင်ကိုရှာဒူးမဖယ်ရှားရေးထိုင်းထက်လွှတ်တော်အမတ်များတောင်းဆိုတဲ့သတင်းဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ရာရောက်တဲ့အစိုးရအဖွဲ့ဝင်ရွေးချယ်ခံထားမှုတစ်ခုနဲ့ပတ်သက်လို့ဝန်ကြီးချုပ်စရတာတာဝီစင်ကိုရှာဒူးမဖယ်ရှားရန်ထိုင်းထက်လွှတ်တော်အမတ်40ရူကမေလ18ရက်တွင်ထိုင်းဖွဲ့စည်းပုံအခြေခံဥပဒေတရားရုံးသို့အဆိုပြုလျှောက်ထားခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့လအတွင်းပြုလုပ်ခဲ့တဲ့အစိုးရအဖွဲ့အပြောင်းလဲတရအတွင်းဝန်ကြီးချုပ်ရုံးဝန်ကြီးဖြစ်ရှေ့နေဟောင်းပိချစ်ချောင်းမန်ကိုဝန်ကြီးချုပ်တာဝီစင်ကရွေးချယ်ခံထားမှုအားထိုင်းအထက်လွှတ်တော်အမတ်များကကန့်ကွက်ထားတယ်လို့သိရပါတယ်။ထိုင်းအထက်လွှတ်တော်အမတ်များအထက်ပါဆွတ်ဆဲချက်ကိုထိုင်းအစိုးရတာဝန်ရှိသူများကညှင်းဆို့ထားပြီးအစိုးရအနေဖြင့်ပိချစ်ရဲ့အရေးသွေးများကိုစစ်စစ်ဆက်ဆီစစ်ပြီးတဲ့နောက်ဝန်ကြီးချုပ်ရုံးဝန်ကြီးဖြစ်ခန့်အပ်ထားခြင်းဖြစ်ကြောင်းပြောကြားခဲ့တယ်လို့လည်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့အီရန်သမ္မတရိုင်စီရဲ့ရဟယင်ပြက်ကိုရှာတွေ့ပြီးသမ္မတအပါအဝင်လိုက်ပါသူအလုံးသိဆုံးတဲ့တဲ့ရင်ဖြစ်ပါတယ်။အီရန်သမ္မတအီဗရာဟင်ရိုင်စီလိုက်ပါသွားတဲ့ရဟယင်ပြက်ကိုရှာဖွေတွေ့ရှိပြီးအသက်ရှင်သူတူတယောက်မှမတွေ့ရဘူးလို့အီရန်လာချန်းချက်ချင်းဒီအသိဥက္ကဋ္ဌကပြောကြားကြောင်းအီရန်နိုင်ငံပိုင်သတင်းဌာနအဲနာကသတင်းထုတ်ပြန်ထားပါတယ်။သမ္မတရိုင်စီရဲ့ရဟယင်ဟာအကုန်မီးလောင်ကျွမ်းသွားပြီးကံမကောင်းလှစွာပဲတယောက်မှအသက်မရှင်ဘူးလို့လည်းအရာရှိတဦးရဲ့စကားကိုကိုးကားပြီးရိုက်တာကရေးသားထားပါတယ်။သမရရိုင်စီရဲ့ရဟယင်ဟာအီရန်နိုင်ငံအောက်မြောက်ပိုင်းမှာရာသီဥတုဆိုးဝါးမှုကြောင့်မြေပြင်သို့အရေးပေါ်ဆင်းသက်ရင်းပြတ်ချသွားရတာဖြစ်ပါတယ်။သူနဲ့အတူနိုင်ငံသားရေးဝင်ကြီးဟိုဆိန်အမီယာဒိုလာဟီရန်လည်းလိုက်ပါသွားခဲ့ပါတယ်။သူတို့ဟာအကြပိုင်းဆန်နိုင်ငံနေဆက်မှာဆယ်တခုဖွင့်လှစ်ပြီးအပြတ်မှာအဖြစ်ဆိုးနဲ့ကြုံခဲ့ကြရတာဖြစ်ကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့အင်ဒိုနီးရှားနိုင်ငံမှာမယ်ယီဘူမီရာပေါက်ခဲ့ပြီးကျေးရွာ900တွေ့ဆောင်ရတဲ့တဲ့ရင်ဖြစ်ပါတယ်။ဝေးလံတဲ့အင်ဒိုနီးရှားကျွန်းဟီမာရီယာဘောကမီရာပေါက်ခဲ့ပြီးလေထဲကိုမိကိုပြရဲမှုတ်ထုတ်ခဲ့တာကြောင့်အနီးအနားကျေးရွာ900မှာနေထိုင်သူတွေကိုဖေကင်းလုံစွာရွှေ့ပြောင်းပေးခဲ့ကြောင်းအာလာဘိုင်းတွေကတနင်္ဂနွေနေ့ကပြောကြားပါတယ်။စနေနေ့ညနေမှာမီးတောင်စတင်ပေါက်ကွဲခဲ့ပြီး၄ကီလိုမီတာအမြင့်အထိမီးကိုပြောင်းရင်လင်းတက်ခဲ့ကမီးတောင်ဝါမှာလည်းလျှက်စီးလက်နေတဲ့ပုံတွေကိုအင်ဒိုနီးရှားမီးတောင်များဆိုင်ရာဌာနကထုတ်ပြန်ခဲ့ပါတယ်။မီးတောင်အနီးအနားကကြေးရွာတွေမှာကယ်ဆယ်ရွှေ့ပြောင်းရေးလုပ်တဲ့ရဲတပ်ဖွဲ့စစ်တပ်နဲ့ကယ်ဆယ်အရာရှိတွေပါဝင်တဲ့ပူးပေါင်းအဖွဲ့ကိုစေလွှတ်လိုက်ကြောင်း BNR ရွှေစားရေးအေဂျင်စီအရာရှိအဗတူမူဟာရီကထုတ်ပြန်ပြောကြားပါတယ်။လူဦးရေဘလောက်ကိုကယ်ဆယ်ရေးလှုပ်ဆောင်ခဲ့တဲ့ဆိုတာကိုဘေးအန္တရာယ်လျှော့ချရေးအေဂျင်စီကမပြောပေမဲ့လည်းမိတောင်ကနေ9ကီလိုမီတာဝန်းကျင်ကလူတွေအလုံးကိုရွှေ့ပြောင်းဖို့အာလာဘိုင်တွေကညွှန်ကြားထားကြောင်းသိရပါဗျ
မိုင်ဘူးမီတော်ကဒီလဆောစောပိုင်းမှာအကျဉ်းကျေးပောက်ခွဲခဲ့ပြီးနောက်ဖီးယန်းရဲ့ရှော့ချိုင်အေဂျင်စီကကြာရီနေကအမြင့်ဆုံးအဆင့်3ပြည့်စုံထုတ်ပြန်ခဲ့ကြောင်းလည်းသိရပါတယ်။ Indonesia နိုင်ငံမှာမိတော်ပေါင်း196ခုနှလုံးရှိကဒီနေ့ထဲမှာပဲအခြားမိတော်အများအပြားလည်းပောက်ခွဲခဲ့ကြောင်းသိရပါတယ်ရှင်။ကျွန်တော်ရှင်ကုန်မီဒီယာကနေနိုင်ငံတကာအထူးကြပြည့်စင်များကိုအချင်းနဲ့တပင်းနေသိရှိနိုင်ထုတ်လင်းတင်ဆက်ပေးလဲရှိပါတယ်။ရရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။